ဟုတ်ကဲ့ပါလိုင်းကြွားလို့ပါရှင်လိုင်းကြွားလို့ connection ခုနတော့နည်းနည်းကြွားလို့ခုလိုင်းပြတ်တက်လာတာပါနော်မေးချင်တဲ့မေးခွန်းလေးတွေဆက်လက်ပြီးမေးလို့ရပါတယ်အခုပြောတာကတော့ဒီရုပ်မမြင်အတန်းကြား live လေးပါပဲဒီနေ့ကတော့ American နိုင်ငံမှာဆိုလို့ရှိရင် Martin Luther King Day Public Holiday ဖြစ်ပါတယ်အကိုကတော့ဒီ truck ကားမောင်းတာပေါ့နော်သူ American နိုင်ငံရောက်တာတဲ့10နှစ်ရှိပြီတဲ့မလေးရှားနေလာတာပါtruck ကားမောင်းတာကတော့သူတက်တန်းကတော့9နှစ်လောက်ရှိပြီပေါ့နော်truck ကားမောင်းတာတက်တန်း9နှစ်ရှိပြီတဲ့အဲ့နဲ့သူကသူ့ရဲ့ truck ကားမောင်းတဲ့ experience လေးတွေကိုပြပြပေးတာပါရှင်အခုစိတ်ဝင်စားတဲ့လူတွေပေါ့နော် truck ကားမောင်းတယ်ဆိုတာကတော့လေပြောရမယ်ဆိုလို့ရှိရင်တော့ American ရောက်တိုင်းတန်းမောင်းလို့ရတာမဟုတ်ပါဘူးဟိုကားမောင်းတဲ့ license တက်တန်း3နှစ်ရှိပြီမှာပဲ truck ကား license ကိုဖြည့်လို့ရတာပါနောက်ပြီးလို့ရှိရင်ကိုပိုင်ကားဝယ်ချင်လို့ရှိရင်တော့နောက်ထပ်2နှစ်လောက်ထပ်လို့ပါတယ်ဒီ truck ကားမောင်းတဲ့ experience 2နှစ်ရှိပြီမှာပဲလူခေါ်မလဲဒီကိုပိုင်ကားကိုဝယ်လို့ရတာပါရှင်အခုက like က Facebook မှာတိတ် like လုပ်နေကြမဟုတ်တဲ့အတွက် experience တိတ်မရှိသေးလို့ရုပ်မြင်တန်ကြပဲလုပ်ဖြစ်တာပါနောက်ကြရင်တော့လေနည်းနည်းပါကိုလေးလာလိုက်ပါအောင်မယ်နော်ထွက်ကားမောင်းတဲ့ business ကတော့ကိုယ်တိုင်လုပ်နိုင်လို့ရှိရင်ပေါ့နော်ဒါမှ$10 billion business တွေဖြစ်ပါတယ်တဲ့နှစ်အတွင်းမှာဆိုလို့ရှိရင်လည်းဟိုဘယ်လိုခေါ်မလဲကိုယ်ပိုင်ကားတွေ truck ကား company ထောင်နိုင်လို့ရှိရင်လည်းမီလီယံနာနှစ်အတွင်းဖြစ်နိုင်ပါတယ်တဲ့ဒါကသူဘယ်လိုခေါ်အများပြောတဲ့အချက်တွေပြပြပေးတာပါနော်ဒါပေမဲ့ထွက်ကားမောင်းတဲ့အချိန်မှာလည်း advantage နဲ့ disadvantage ဆိုတာရှိတာပေါ့ advantage ကတော့ဒီဘယ်လိုခေါ်မလဲဟိုပညာအများကြီးတက်ဆရာမလို့ပဲပတ်စံများများရတယ်ဟို disadvantage ကတော့ကိုကကားမောင်းကြွရမယ်ဒီအခုပြောသွားလို့ exit တွေထွက်ရင်လည်းသိရမယ်တဲ့မှာရောက်ချင်းကားမောင်းလို့မဖြစ်နိုင်ဘူးဆိုတာဒီလမ်းကြောင်းတွေကိုကိုကနားမလဲဘူးဆိုရင်မဖြစ်နိုင်ဘူးတဲ့မှာဒီ American နိုင်ငံရဲ့လမ်းတွေနားလဲရမယ်ဥပဒေတွေနားလဲရမယ်နောက်ပြီးလို့ရှိရင်ရဲတွေနဲ့စကားပြောတတ်ရမယ်လမ်းမှာရဲသားလို့ရှိရင်ရဲကိုဘယ်လိုစကားပြောမလဲအဲ့လိုတွေရှိရပါတော့ဟိုရောက်တာနဲ့တန်းလို့မရတဲ့အချက်တွေကအဲ့ဒါတွေလည်းဖြစ်ပါတယ်ဘာလို့ language barrier ရှိရင်ဒီနိုင်ငံအကြောင်းမသိဘူးလမ်းတွေမသိဘူး speed limit တွေမသိဘူးဒါမှတချို့ state တွေမှာဆိုလို့ရှိရင် speed ကဘယ်လိုလဲဆိုတော့ရုတ်တရက်ပေါ့နော်ဟိုဟာ60ပေါ့နော်ပုံမှန်အပြည့်ဒီမှာ60တွေပေးမောင်းတာများ60နေပေါ့သူတို့မျိုးရဲသွားခါလေးဆို slow down လုပ်ချလိုက်တာ40ဆိုဖြစ်သွားတယ်အခါကျရင်ကိုယ်တတိမထားမိပဲမောင်းတဲ့ခါကြလို့ရှိရင် ticket တွေရတတ်တယ်အဲ့လိုပေါ့နော်ဒီနိုင်ငံရဲ့အထာကိုတိမှမောင်းရတာအဆင်ပြေလိမ့်မယ်ပြီးရင်ရဲတားလို့ရှိရင်ကိုကကြောက်လို့ရမအောင်သူနဲ့ကိုကစကားပြောရရမယ်ကိုယ့်ရဲ့ဟိုသူ့ကို confront လုပ်ရရမယ်တဲ့မှာတတိရှိနဲ့ဘာကြောင့်မလို့ဒီလိုဖြစ်ရတာလဲမောင်းအဲ့လိုမျိုးပေါ့မကြောက်မရွံ့ပဲပြောရမှာဖြစ်လိမ့်မယ်မဟုတ်လို့ရှိရင်အမြဲတမ်း ticket ရနေလို့ရှိရင်အဆင်မပြေဘူး ticket ကလည်းဆိုလို့ရှိရင် ticket ရရင် point ထိတယ် point ထိတဲ့ခါကျရင် insurance ဈေးတက်တယ်အဲ့လိုပေါ့နော်အစုံရှိရပါတော့အဲ့လိုမျိုးကိုရဲသားလို့ရှိရင် ticket မရအောင်ကိုပြောတတ်ရမယ်အဲ့ဒါပေါ့ကျမဆိုလည်းရဲသားခံရဘူးလေရှိတယ်ဒါပေမဲ့ကျမမေးကျမဆိုပြောရပါတော့ဘာဖြစ်လို့ရုတ်တရက် speed တင်လိုက်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့မေးရမဟုတ်ဘူးလို့ဒီဟိုလိမ့်ချင်းလိုက်တာမလို့သိရမလားဟိုအလုပ်တော့လုပ်သွားမှာမလို့ဒီစိတ်ုံသွားမှာမလို့လောနေလို့ဖြစ်တာပါလို့တောင်းပန်ပါတယ်ဘာညာပေါ့အဲ့လိုမျိုးတော့ကိုကပြောရရမယ်သိရမလားကြောက်နေလို့မဖြစ်ဘူးအဲ့ဒါကိုပြောချင်တာပါဟုတ်ကဲ့ဒီ live ကို join ပေးတော့ကျေးဇူးအများကြီးတင်ပါတယ်အကိုရှိသေးလားအကိုဟိုဟာပေါ့နော်သူတို့ကမေးကြတယ်အကိုကထားမှာ truck ကားမောင်းတဲ့လူကပေါ့တစ်နှစ်ကို3သိန်းဝင်ငွေရတယ်ဆိုလို့ရှိရင် test ဖြတ်ပြီးရင်နော်ဘယ်လောက်ဝင်ကြမ်းတယ်မသိဘူးနော် test ဖြတ်ပြီးလို့ရှိရင်တော့တချို့ကြတော့မှန်တိုင်းမဆောင်ရဘူးမဆောင်ကြဘူးမှန်တိုင်းဆောင်ရင်တော့အများများလို့ဆိုတော့ကိုတုံးထားတဲ့3သိန်းတွေကိုတို့ပြန်ပြီးမှတင်ပြရတယ်ဆိုလို့ရှိရင်အဲ့ဒီ3သိန်းတွေကိုတို့ပြန်လျှော့ပေးလို့ရှိရင်ဖြတ်ပြီးတောက်ပြီးလို့ပြင်ပေါ့လေသူ့ရဲ့တနေ့ဝင်ငွေ8000တယောက်နဲ့တယောက်တော့မတူဘူးဒါပေမဲ့8000ပတ်ချလေးမှာတော့ရှိလိမ့်မယ်အဲ့ဒါကဖြတ်ပြီးတောက်ပြီးရင်ပေါ့နော်အကြံပေါ့အားလုံးပြီးစီပေါ့အခွန်ဆောင်ပြီးစီပေါ့နော်ဟုတ်ကဲ့အဲ့ဒါမြန်မာပြည်လူတွေသိချင်လို့မေးပေးတာပါနောက်တစ်ခုကပေါ့နော်အကိုကအခုကျမဟိုသိချင်တဲ့အကြောင်းပါလားအကိုကအခုထွက်ကားမောင်းနေဆိုရှင်လမ်းမှာရဲနေတော့တော်တော်စကားပြောရတာဘယ်နှခါလောက်ဟိုစကားပြောခဲ့ရဘူးလေနောက်ပြီးလို့ရှိရင်ပေါ့နော်ကိုရဲ့ရဲတွေနဲ့စကားပြောရဟိုဘယ်လိုခေါ်မလဲအခက်ခဲဆုံးချိန်ကဘယ်လိုမျိုးချိန်မျိုးလဲအဲ့ဒါဘယ်လိုကြော်ဖြတ်ခဲ့လဲဆိုတော့ပြပြပေးပါလားရဲတွေနဲ့ကခဏစကားပြောရတယ်တရားရုံးကိုကျွန်တော်ဒီ Illinois ပြည်နယ်မှာဒီကျွန်တော်တရားရုံးကို3ချိန်ရောက်တယ်
ဆိုတော့ရဲတွေကဘလို့မှရှောင်လို့မရဘူးသူတို့တားလို့ရှိရင်ချစ်ချင်းရပေးရတယ်ပြီးတော့သူတို့ကောင်းကောင်းမွန်မွန်လေးစစ်ဆင်ရတယ်သူတို့ နဲ့ against လို့မရဘူးသိရမလား သူတို့မရဘူး မရဘူး against လို့ရတယ် arrest လုပ်လို့ရတယ်သူတို့ကသိရမလားသူတို့တောင်းတာပြမှရမယ်သူတို့က driver license တောင်းတယ်တန်းပြမှသိရမလား ကိုကနောက်ဆုံးကိုကလက်အုပ်ချင်တော့သူတို့ကလုံးเสียရှိတာလို့သွားတာဆိုတော့ကိုကလည်းဟိုတာမမဲ့သူတို့တားပြီးဆိုတော့ねကိုကရပေးလိုက်ကိုကတေးချတယ်သူတို့တားပြီးဆိုတဲ့ဟာကိုကပြင်းမှုတစ်ခုခုရှိလို့ပဲဒါဖုန်းသုံးနေလိုက်လို့လားကိုကဖုန်းကြည့်ရင်တော့ဖုန်းကြည့်လို့လားတမမို့ရင်ကိုကတတ်မှတ်ထားတဲ့ speed limit ထက်ကျော်ပြီးမောင်းလို့လားအဲ့နှစ်ခုကအများဆုံးဖြစ်တယ်ရဲရီတားတဲ့အကြောင်းရင်းကဆိုတော့ပြီးတော့သူတို့ကကိုကဖုန်းလည်းမသုံးဘူးဖုန်းလည်းမသုံးဘူးဒီ speed limit လည်းဒီ under speed limit ပဲဖြစ်တယ်ဆိုရင်သူတို့ကတားလို့ရှိရင်ကိုကမေးရတယ်တခုခုမှားလို့လား officer ပေါ့မေးရတယ်သူတို့ကမမှားဘူးငါမေးကို check in လုပ်ချင်ရုံတက်ပဲဆိုရင်ဆိုသူတို့ကနေကိုယ့်ရဲ့ information အကုန်လုံးရဲကိုအားရတယ်အဲ့မှာသူက license ရစအကုန်လုံးစစ်တယ်အဲ့မှာမမှားဘူးဆိုမှသူတို့ကနေပြီးမှအဲ့ပြန်ပြီးမှ speed မောင်းတာပေါ့နော်ဆိုတော့တခုခုမှားလို့ရှိရင်ဖုန်းသုံးတာမျိုးတို့ဒီ speed limit များတာမျိုးလို့ဆိုလို့ရှိရင်ရုံရောက်တချို့ကြတော့ရုံမရောက်ဘူးဒါကြတော့ရဲပေါ်မှာလည်းမဟုတ်ဘူးတချို့ရဲကြတော့ဆိုရအရင်ခတ်တယ်စကားပြောလို့မကောင်းဘူးနော်စကားပြောဒီ US ရရဲတွေကဟိုမရဘူးသူတို့ကမရဘူးလုံးဝတိတိကျကျပဲဟိုချိုးတာကိုကတရားနှုတ်ချိုပြလို့သူကတော့ကိုယ်တနာမှာပဲမဟုတ်ဘူးသူတို့ကလို့เสียရှိတာလို့တော့အဲ့ဒါတော့ကျမယုံနေတာကျမရဲတာနှစ်ခါခံဘူးရပထမတစ်ခါမိန်းမပေါ့နော်အမျိုးသမီးအမျိုးသမီးဆိုတော့ကိုကန်းကန်းမွန်ပြောရင်ရမယ်ပဲထင်တာသူလုံးဝမရဘူးတဲ့လုံးဝလည်းအရှောင်ပေးဘူးရမ်းတင်းတာပဲတဲ့မရဘူးတဲ့မှာကျမတက်ကပဲပြီးတို့ကျမပြော oh this is my first time ပေါ့နော်အဲ့ဒါပေါ့ငါလည်းနည်းနည်းကြောက်တယ်ပေါ့အဲ့လိုပါအဲ့တရားရုံးထိတော့မှကျမကို live fight လာသလားအဲ့ကျမလည်းပြောလိုက်တယ်တရားယူပြောလိုက်တယ်ငါနေကြည့်လို့ရတယ်ငါ driving လောက်ကိုကြည့်လို့ငါတခါမှတိတ်ကက်မြဘူး this is the first time လို့အဲ့နဲ့တရားလူကြီး drop ပေးလိုက်တာသလား तू ကလုံးဝအရှုံးပေးတာအဲ့မိမလေးသလားကျမတို့တော့အံ့ဩပါသလားအဲ့ဒါမဲ့နောက်တစ်ခါတားခံရတော့အဲ့ကြီးကြတော့တဘောကောင်းတယ်သလားမတဲ့မှာပြောချင်တာတဲ့မှာကိုကလည်းပြောတတ်ဖို့လည်းလိုရတယ်ကိုလည်းနည်းအဲ့တော့နည်းနည်း experience ရှိသွားတော့ကိုဘာပြောရမလဲဆိုသိသွားပြီဆိုတော့ကျမလည်းပြောလိုက်တော့ဗောသိရမလားနည်းနည်းမျက်နှာချိုတွေးပြောလိုက်တော့အဲ့ရဲကြတော့တဘောကောင်းတော့ကျမလွှတ်ပေးလိုက်တယ်သိရမလားပြောချင်တာအဲ့ပထမရေကတော့ရေးလည်းပဲမရအောင်အဲ့မိမကျမတော့လက်ဒီတော့အကိုရေးစဉ်းစားကြည့်သူ့ရဲ့အချိန်ကုန်ပြီကျမရဲ့ဟိုဒီခုတ်တိတ်ကဗာလဲမနေ့8နိုင်လား9နိုင်လားမသိအဲ့လိုစောစီစီပဲအဲ့ဒါကိုတူလာလဲဆိုကျမအံ့ဩတယ်တဲ့မှာပြောချင်တာဒီလောက်လေးဟာကို तू လာပြီးလာ fight တာဒီကလေရဲရလုံးဝမလွယ်တာတဲ့မှာအဲ့တော့ပြောချင်တာတချို့လူတွေကအမေရိကန်ရောက်တာနဲ့ဒီကားမောင်းတဲ့အလုပ်လုပ်ချင်ကြတယ်ဒါပေမဲ့မလွယ်ဘူးဆိုတော့ကျွန်မပြောချင်တာဒါဘာဖြစ်လို့ဆိုတော့အမေရိကန်ရောက်လို့ရှိရင်ဥပဒေနားလည်ရမယ်တဲ့မှာဥပဒေနားလည်ရမယ်ကားလမ်းကြောင်းတွေလည်းသိရမယ် speed limit တွေလည်းကိုကနားလည်ရမယ်တဲ့မှာပြီးရဲနဲ့စကားပြောတတ်ရမယ်အဲ့အချက်တွေကအရေးကြီးဆုံးပြီးအကိုပြောလို့ကျမ်းမာရေးလည်းကောင်းအောင်မယ်တဲ့မှာဟုတ်ကဲ့တဲ့မှာအဲ့အရေးကြီးဆုံးလို့တော့ကျွန်မထင်တာပဲဟုတ်တယ်ဘာလို့ဆိုစိတ်တခုဟုတ်တယ်ရောက်ချင်းနဲ့အဲ့လိုမျိုးကားမောင်းတချို့တွေလည်းကျွန်မမလာပေးရောက်ချင်းနဲ့အမရဟိုဗာလဲထားမတော့ဒီဟိုဘယ်လိုကောင်းလဲဟို pharmacy မှာလုပ်ချင်တယ်ပါညာကျွန်မပြောရမလွယ်ဘူးဘာဖြစ်လို့ဆိုတော့စကားမပြောတတ်တယ်ဘူးမလားစကားမပြောတတ်တယ်မလွယ်ဘူး customer တွေနဲ့ deal လုပ်လို့မရဘူးတဲ့မှာသူတို့ပြောတာလဲကိုနားမလဲဘူးကိုပြောတာလဲသူတို့နားမလဲဘာမှအဆင်မပြေဘူးဒီနိုင်ငံမှာတဲ့မှာရောက်ချင်းအဲ့ကောင်လို့လူတွေကများတော့ပြေဟိုပါပေါ့အခြေခံလို့တွေပဲလောက်ရအများအခြေခံလို့ဆိုဘယ်လိုခေါ်မလဲဒီစကားသိမပြောရလို့တွေပေါ့ကွယ် kitchen ပိုင်းလို့သိမလားဟိုဘယ်လိုခေါ်မလဲနောက်ဖေးမှာပေါ့တဲ့မှာဟိုတဲ့မှာ helper တို့အဲ့လိုမျိုးကြတော့လေစကားသိမပြောအောင်ဆိုရင်အဲ့လိုမျိုးကနေစတင်မှရတာပေါ့နော်အကိုရောက်ချင်းတော့ကားစမောင်းတာလားတခြားဘာလုပ်တွေလုပ်ခဲ့ဘူးလဲမသိဘူးကျွန်တော်ရောက်ချင်းမှာ3လကျွန်တော်ကဒီကျောင်းတော်တက်တယ်ပေါ့နော်သူတို့ဒီ ESN တင်နန်းပို့တော့ပေါ့ဒီကျောင်းကိုပို့တယ်အဲ့မှာကျောင်းတက်ရင်းနဲ့ကျွန်တော်ပကံဆေးတယ်ဒီစားတော့ဆိုင်မှာစားတော့ကျွန်တော်ပကံဆေးတယ်အဲ့မှာပကံဆေးပြီးတော့အဲ့မှာ6လကျွန်တော်ပကံဆေးတယ်လုပ်တယ်ပြီးတော့ကျွန်တော်မုတ်ယုံမှာတွားလုပ်တယ်မုတ်ယုံမှာကျွန်တော်လုပ်တယ်ပြီးတော့ဟိုတယ်မှာကျွန်တော်ဒီ houseman ခေါ်တာပေါ့နော် lobby houseman ဒီကျန်းတိုက်တယ် lobby မှာအဲ့လိုအင်တာရီဆေးတယ်အများဆုံးအင်တာရီဆေးရတယ်ဟိုတယ်ကမှန်နေတိုက်ရတယ်ကျန်းနေတိုက်ရတယ်အဲ့ဒါတွေအကုန်လုပ်ရတာပေါ့နော်အဲ့ဒီ3နှစ်လုံးကဒီလိုပဲတကယ်အောက်ချီအလုပ်ပေါ့နော်အဲ့တော့လာစားလေရတဲ့တနာကြီး9ချက်ခွဲလာပေးရတယ်အဲ့ဒီတော့လေအဲ့လိုမျိုးတွေပေါ့
အရင်ဆုံးအဲ့ဒါဒီအရင်ဆုံးကိုစလို့ရတယ်ပြီးမှကိုကနေပြီးမှကိုဘာလို့ချင်တာလဲတဘောကျွန်တော်ကြတော့ဒီဟိုကလေးကဒီကာဂျီအမေရိကန်ရောက်ရင်ကားမောင်းမယ်ဆိုတဲ့ခံယူချက်ရှိတဲ့ခါကျတော့ကျွန်တော်ဒီအလုပ်ကြီးတွေလုပ်ရင်းနဲ့ဒီကာဂျီအကြောင်းကြီးကျွန်တော်လေ့လာနေတာဒီဟာတွေ၃နှစ်ပြည့်မှရှောက်လို့ရမယ်ဆိုတဲ့အကြောင်းဒီစီကနေအားလုံးကိုကျွန်တော်ကဒီအလုပ်လုပ်ရင်းနဲ့အကုန်လေ့လာနေတာအဲ့ဒါလေ့လာလို့၃နှစ်လည်းပြီးပြီးဒီဆိုတဲ့ခါကျမှကျွန်တော်ကကိုယ့်အနေကိုရှောက်တာအဲ့လိုအရင်ဆုံးတော့ကိုကနေပြီးမှအရင်လေ့လာတယ်ရောက်ချင်းဘာမှလုပ်လို့မရဘူးဒီကားကြီးနဲ့ပတ်သက်တာတခြားကိုကြုံရအဆင်ပြေအောင်ဝင်လို့ရတယ်အဲ့လိုလုပ်ရင်းနဲ့မှကိုကနေမှလေ့လာနေရတယ်ရည်ရွယ်ချက်တော့ထားရတာပေါ့ဒီမှာကိုယ့်ရဲ့ရည်ရွယ်ချက်ကထားဖို့ထားရဘယ်လိုပြောရမလဲဆိုတော့မထားလို့တော့မရဘူးအမေရိကန်ရောက်လာလို့ရှိရင်ကျမထင်တာအဓိကအချက်ကတော့လေကိုယ့်ရဲ့ရည်မှန်းချက်ကိုဘယ်တော့မှမပြောက်စင်နဲ့သိရမလားတချို့တွေပေါ့နော်ဘယ်လိုပြောမလဲအမေရိကန်ရောက်တော့ရအလုပ်တွေလုပ်သွားပြီးတော့ဒီအလုပ်မှာပဲမျောရတဲ့လူတွေရှိခဲ့ပေါ့နော်သိရမလားဒါအကိုတို့ဆိုလို့ရှိရင်ပေါ့နော်ဒီကိုယ့်ရဲ့ရည်မှန်းချက်ကိုအမြဲတမ်းကြည့်ထားပြီးတော့ဒီဇိုင်းမဲ့လုပ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဒီအခုချိန်မှာတော့အရဲရောက်ချင်းတော့ရအလုပ်ကိုလုပ်ပြီးဖြည့်ရှင်းရတာပေါ့ဘာလို့လဲရရောက်ချင်းဆိုအိမ်လာခါတွေပေးရတယ်စားစရာတွေဘေးတွေပေးရမယ်လေဟုတ်တယ်မလားဟုတ်တယ်ဒီကစိတ်ဓာတ်ကြံခံရမယ်စိတ်ဓာတ်ကြံခံရမယ်နံပါတ်1နိုင်ငံခြားရောက်လာရင်ဒါစိတ်ဓာတ်ကြံခံရမယ်ကိုရောက်လာတဲ့ရည်ရွယ်ချက်ကကိုကဘယ်လောက်ပဲဒုက္ခရောက်နေကိုရဲ့ရည်မှန်းချက်ကကောင်းတဲ့မှာအများကြီးရှိနေရအဲ့ဒါအရင်ရေးကြည့်တယ်ပြီးတော့ဘာသာစကားပေါ့နော်ကျွန်တော်လည်းအခုကလုံးဝကြီးအင်္ဂလိပ်စကားပြောတတ်တာမဟုတ်ဘူးဒါပေမဲ့အရင်ကြီးအင်္ဂလိပ်စကားလုံးဝမပြောတတ်ရင်လည်းမရဘူး communicate လုပ်တတ်ရမယ် communicate လုပ်ဖို့ကိုလုပ်တဲ့ကိုအလုံးနဲ့ပတ်သက်တဲ့ဟာတော့ကိုကပြောတတ်ဆိုတတ်ရမယ်တခြားအကြောင်းတွေမပြောတတ်ရင်တော့မှကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့ဟာမှန်သမျှကိုကပြောတတ်ဆိုတတ်ရမယ်အဲ့ဒီရည်ချင်းတော့ရှိအဲ့ဒီအတိုင်းတာတော့တတ်ထားရမယ်ဆိုတော့ကျွန်တော်လည်းအကြောင်းကကျွန်တော်ဆို6လတော့ပြန်တက်တယ်ဒီကာဂျီမောင်ဖို့အတွက်စကား communicate အတွက်ကျွန်တော်6လအကြောင်းကိုထိတာပြန်တက်တယ်အလုံးလုံးရင်းနေပဲတက်ရတယ်ဘာကြောင့်လဲဆိုတော့ဘယ်လိုပြောမလဲကိုကအကြောင်းကြီးပဲတက်ရင်ကိုယ့်ရဲ့အင်္ဂလာခါတော့ဘာဟိုဘေးမှန်သမျှကမတူမပေးနိုင်ကိုကလည်းကိုပေးရမှာလေကိုကနေကိုပဲပေးရတဲ့အတွက်ကြောင့်ကိုကအလုပ်ကို full time လုပ်တယ်အကြောင်းကိုကျွန်တော်ကဒီတရက်ကိုနိုင်လေးချက်တော့တယ်ဆိုတော့အဲ့ဒီကာလတွေကတော့အရန်ကိုပေးစားရတဲ့အချိန်ကြီးပေါ့နော်ဒီအေးအေးကြီးတွေအရန်ပြစ်တယ်အရန်ပေးစားရတယ်ဒါပေမဲ့ကိုကကြည့်နေတယ်ဒီကားကြီးမောင်းလို့ရှိရင်ငါဟာဘလောက်ဝင်ငွေရလာမယ်ဆိုတော့ကိုယ့်ရဲ့အတိအစိတ်ညွန်မှန်းချက်ကိုကအာတင်ထားဆိုတော့ရောက်ခါစားမှာတော့ကိုကပေးစားရတယ်ဘလောက်ပဲဒုက္ခရောက်ပေါ့နော်ကိုကအာတင်ထားတယ်ပေါ့နော်အဲ့လိုမျိုးနံပါတ်1အဲ့ဒီဘာသာစကားကတော့လုံးဝမပြောတတ်ရင်တော့မရဘူးအရန်ကြီးပြောတတ်เสียလည်းမလိုဘူးအတင်းတော့ပြောတတ်တဲ့အရေးချင်းတော့ရှိရမှာဟုတ်ကဲ့နောက်တစ်ခုကလေကားကြီးမောင်းဖို့က citizen ဖြစ်ဖို့လိုလား American နိုင်ငံသားဖြစ်ဖို့လိုလားမလိုပါဘူးနော် citizen မလိုကျွန်တော်ဆို green card နဲ့စမောင်းတာ green card နဲ့စမောင်းတာဒါပေမဲ့ citizen ဖြစ်ရင်တော့အကောင်းဆုံးဖြစ်မယ်green card ကြတော့လေ green card လည်းအဆင်ပြေပါတယ်နော်အဆင်ပြေပါတယ် citizen ဆိုတော့အကောင်းဆုံးဖြစ်မယ်ကျွန်တော်ဆိုတော့ green card နဲ့4နှစ်လောက်မောင်းလာတယ်လေ green card နဲ့တော့ရတယ် citizen မလိုပါဘူးနောက်တစ်ခုကလေကားကြီးမောင်းလို့ရှိရင်လည်းဘယ်လိုမောင်းရင်ပတ်စံပို့ရလဲတဲ့ဘယ်လိုမောင်းရင်ပတ်စံပို့ရလဲဆိုတာကကိုကဘလောက်အတွေ့အကြုံရှိတယ်လဲအပေါ်မှာပဲမူတည်တယ်ကိုကဘလောက်အတွေ့အကြုံရှိသွားပြီလဲဆိုတာကိုကအတွေ့အကြုံရှိလေကိုကအမြင်ကျယ်လေပဲအခုဆိုရင်ကျွန်တော်ဆိုရင်ဒီကားကြီးစမောင်းတော့တမိုင်ကို55ပြားနှုံးနေရတယ်နောက်တစ်နှစ်ကြာတော့ကျွန်တော်ကပြား60ရတယ်နောက်တစ်နှစ်ကြာတော့65ပြားရတယ်အခုဆိုရင်ကျွန်တော်ကတာရီပါစင်းနဲ့အခုကစားရတယ်ပေါ့နော်တာရီပါစင်းနဲ့စားတဲ့ခါကျတော့ဒီပြားတွေတဲ့ကျွန်တော်ကတစ်ခါတည်းဆိုတမိုင်ကိုတကြံထုံးလောက်နေဖြစ်သွားနိုင်တယ်ဒီတဘောကကျွန်တော်တင်လာတဲ့ပစ္စည်းက3000ဆိုလို့3000ဒီ3000ပေးလို့ရှိရင်ကျွန်တော်က900ရမယ်30%ပေါ့နော်အဲ့ဒါကမိုင်500လေးဖြစ်နိုင်တယ်မိုင်1000လေးဖြစ်နိုင်တယ်ပေါ့မတူဘူးတဘောကတော့ကိုယ့်ရဲ့အတွေ့အကြုံကဘယ်လောက်ရှိတယ်လဲပုံမှာပဲကိုကအမြင်ဘယ်လောက်ကျယ်တယ်လဲအဲ့ဒါဖြစ်မှာပေါ့နော်တဘောကကိုကနေပြီးမှလုံးဝ driver လေးဖြစ်ရမယ် driver ဖြစ်ပြီးတာနဲ့ owner operator လေးဖြစ်ရမယ်ဆိုလို့ရှိရင်တစ်နှစ်တည်တာနဲ့ကားဝယ်လို့ရပြီကျွန်တော်ဆိုအခုကားဝယ်လို့ရတယ်ဒါပေမဲ့ကျွန်တော်ကနည်းနည်းဘောနော်ချင်းလေးတစ်ခုရှိလို့မြန်မာပြည်ပြန်ချင်သေးလို့ကျွန်တော်စစ်ဒီနေ့တော့ကားမဝယ်သေးဘူးမြန်မာပြည်ကပြန်လာမှကျွန်တော်ကားဝယ်မယ်ပေါ့နော်ဆိုတော့အဲ့ဒါကြီးကြတော့ကျွန်တော်ကကိုယ့်ရဲ့အတွေ့အကြုံနဲ့ပဲလုပ်သွားတာဆိုတော့အရင်ဆုံးတော့ဘယ်လောက်ရတယ်လဲဘာပိုစင်ပြည်တယ်လဲဆိုတော့တဲ့ကိုကအတွေ့အကြုံဘယ်လောက်ရှိတယ်လဲအဲ့ဒီအပေါ်မှာပဲ
ကိုအမြင်ကျတဲ့အခါကျတော့အမြင်ကျတာတွေအဲ့ပေါ်မှာပဲအတွေ့အကြုံတွေပဲတော့ကိုတယောက်နဲ့တယောက်တော့မတူဘူးပေါ့နော်အတိကတော့ကိုအတွေ့အကြုံကဘယ်လောက်ရှိပြီလဲအဲ့ဒါအရေးနံပါတ်1အရေးကြီးဆုံးပေါ့နောက်တစ်ခုပေါ့နော်အခုပြောတာအခုကုမ္ပဏီအခုဘယ်လိုခေါ်မလဲ hiring တွေလုပ်နေပါတော့လူငှားနေရဆိုတော့လေ30%ပေးရဆိုတော့အဲ့ပေါ့ဘယ်လိုခေါ်မလဲအခုဆိုရင်ကားကြီးကအလုရှာလွယ်တာပေါ့နော်ကားကြီးမောင်းတက်လို့ရှိရင်အဲ့လိုတဘောပေါ့ကားကြီးမောင်းတက်ရင်အလုပ်လုံးဝမရှောင်ဒီ American မှာဒီ commission ဒီ class A driver license ကင်ထားတဲ့သူမှန်ကလုံးဝအလုပ်မရှောင်ဘူးပြီးတော့လာစားလုံးဝကိုကောင်းတယ်ဒီကားကြီးကဒီလူတိုင်းလည်းမမောင်းနိုင်ဘူးဆိုတဲ့အခါကျတော့ဒီကုမ္ပဏီကတော်လာစားပေးတာအရင်ကောင်းတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီ commission license ရခါစားမောင်းခဲ့တဲ့ကုမ္ပဏီဆိုရင်ကျွန်တော်ကိုအခုတို့တနားရီ$32နဲ့တို့ပြန်ခေါ်တယ်ဒါပေမဲ့ကျွန်တော်ကမတော်ဘူးဒီမှာပဲကျွန်တော်ကစစ်မောင်းနေပေါ့နော်အဲ့လိုမျိုးပေါ့ဒီ license ကင်ထားတဲ့သူကလုံးဝသူ့ရဲ့ driving record ကလည်းလုံးဝကောင်းနေတယ်အတွေ့အကြုံနဲ့ရှိတဲ့သူဆိုရင်တော့ဘယ်လိုပြောမလဲအရှမ်းအရန်ကိုအမေရိကန်မှာတော့သူ့အတွက်အလုပ်မရှာဘူးအလုပ်ကပဲကိုရှာကိုကအလုပ်မရှာစရာမလိုအဲ့လိုနေသားမျိုးရှိတယ်ဟုတ်အဲ့ဆိုလို့ရှိရင်ကောင်းပါတယ်ဘာလို့ဆိုမြန်မာပြည်လာရလူကြတော့များတော့ဖြစ်ကလေးတင်ပါဟိုဒီနိုင်ငံရလို့ရှိရင်ကျောင်းကဆက်ဆက်တက်ဖို့ဆိုတချို့တွေကလည်းမဖြစ်နိုင်ဘူးပေါ့နော်တင်ပါတချို့တွေကြတော့လည်းဘယ်လိုခေါ်မလဲစာဖတ်တာမကြိုက်တဲ့လူတွေရှိရဲတချို့ကြတော့လည်းအရွယ်ကနည်းနည်းကြီးမှရောက်လာရဲဆိုတော့လေဒီလိုကားကြီးမောင်းတာကဘယ်လိုခေါ်မလဲအဆင်ပြေတာပေါ့နော်သူကကွာပညာအများကြီးတက်ဆရာမလို့လွယ်လွယ်ကူကူနဲ့စလို့ရတယ်ပေါ့နော် easy step ပေါ့နော်ဟုတ်တယ်မလားဟုတ်တယ်ဘာမှdiploma တွေဘာတွေပြီးစရာမလိုဘူးစောနာကျွန်တော်ပြောသလိုပဲအခြေခံလေးစကားပြောလေးတော့ကောင်းကောင်းလေးအခြေခံလေးတော့ကျွမ်းကျင်တဲ့အဆင့်တော့ရှိရမယ်အသက်အရွယ်မလိုဘူးအဲ့ဒါတွေကအသက်အရွယ်တွေပါအဓိကကျန်းမာနေဖို့လို့နံပါတ်1ကအဲ့ဒါရန်ရေးကြည့်တယ်လူငယ်ဖြစ်ဖြစ်လူကြီးဖြစ်ဖြစ်အဓိကကျန်းမာနေမှဟိုမှဒီကရမှာဒီကမောင်းလို့ရအေးပေါ့ကောင်းတဲ့အချက်နောက်တစ်ခုကတော့ job security ရှိရပါမယ်အခုကလူတွေခေါ်တာများတယ်ဆိုတော့ဘယ်လိုခေါ်မလဲဒီဘယ်လိုခေါ်မလဲအများနဲ့လူနေရဆိုတော့လေ job security ရှိရပါတော့နောက်ပြီးလို့ရှိရင်ကိုကလည်းကို independently ပေါ့နော်ဒီလုပ်လို့ရပါကိုဟာလည်းကိုဒီကားမောင်းသူများတွေလည်းကိုအများကြီးအမိန့်ပေးတာတွေမရှိပါဘူးထားပါတော့ for example မရှိဘူးဒီမှာဟို kitchen တွေပါညာတို့ဒီမှာ restaurant မှာတော်လို့ရှိရင်သူများအမိန့်တွေအများကြီးနာခံရတယ်လူတကာနဲ့ဟိုဘယ်လိုခေါ်မလဲကိုယ့်ရဲ့အထက်ရရှိတွေနားထောင်နေရတာတခါကျရင်စိတ်ညစ်ရတာပေါ့နော်တင်မှာပြောကြတာသူတို့ကခိုင်းလာတဲ့ရန်များပြောလေတင်မှာကားမောင်းတဲ့ခါကျတော့ independent ဒီကိုယ့်ဘက်ကိုလို့ရတယ်အဲ့ဒါတွေကပြီးလို့ရှိရင်ပေါ့နော်အဲ့လိုမျိုးကောင်းတဲ့ချက်တွေအဲ့ဒါတွေပေါ့နော်မကောင်းတဲ့ချက်ကြလို့ရှိရင်တော့ဘာလဲဆိုတော့အဲ့လိုပေါ့ဟိုအိတ်ချိန်မှန်စားချိန်မှန် unhealthy lifestyle ပေါ့နော်တင်မလားပြောရမယ်ဆိုရင်ဒီကားအကြာကြီးမောင်းရတယ်တရက်ကို17နာရီမောင်းရတယ်နောက်ပြီးလို့ရှိရင်ဘယ်လိုပြောရမလဲလမ်းမှာပေါ့အကိုတို့ဆိုရင်အကိုကတော့ထမင်းဟိုဒီထမင်းrice တွေဝါရဲထမင်းချက်တဲ့ထမင်းပေါင်းပါတယ်ဝါဟုတ်တယ်မလားထမင်းပေါင်းရှိတယ်ကားထဲမှာကအစုံရှိတယ်ကျွန်တော်တို့ microwave ရှိတယ်ရေခဲတစ်တာလေးရှိတဲ့အတွက်ကြောင့်ကိုကစားတော့တွေကအင်္ဂါနဲ့ချက်လာတယ်ရေခဲတစ်တာတွေမှာထားတယ်တော်လေးရပါအကိုကရေခဲတစ်တာပါတဲ့ကားလို့အဆင်ပြေတာပေါ့အခုဒီကကားတွေအားလုံးကရေခဲတစ်တာပါတယ်အဲ့စတော်လေးရပါအကုန်ပါတယ်ရေခဲတစ်တာအကုန်ပါဘယ်ကောင်ဆိုပါတယ်ရေခဲတစ်တာပါတယ် microwave ပါတယ်ဒီကားထဲမှာထားစရာနေရာပစ္စည်းထားဖို့နေရာတွေအကုန်လုံးအစုံပါတယ်အေးပေါ့အဲ့ဆိုတော့တော်ရရပါအကိုကဘာပဲဖြစ်ဖြစ်ထမင်းရဖေတော်တယ်ဝိုင်းအတွက်အစီပြပါတချို့တွေကြတော့လမ်းမှာကြောင်အောင်စားဆိုခြင်းမှာ unhealthy food တွေပေါ့ပြီးရင်ဟိုအိတ်ချိန်မမှန်တာရယ်နောက်ပြီးလမ်းမှာကြုံတဲ့အစားအစာဆိုတော့ဥမာဒီ gas station အစားအစာတွေဆိုဈေးကြီးရလေတဲ့မှာပီဇာတို့ဘာဂါတို့ဆိုရင်တော်တော်ဈေးကြီးရလေဟုတ်တယ်မလားအဲ့ဒါပေါ့ unhealthy lifestyle ပေါ့နော်ဟုတ်တယ်အရင်ဟွာလွယ်တဲ့အခါကျတော့ကျွန်တော်ဆိုလုံးဝမစားဘူးလုံးဝမစားဒီလူဖြူစားဆိုကျွန်တော်လုံးဝမစားဘူးလုံးဝရှောင်ကိုအနေကိုပဲထမင်းချက်စားတယ်ခြေဥရှိတယ်ခြေဥလေးပြုတ်တယ်ဘလို့ပေါ့ဒီကော်ဖီထုတ်ခန်းချင်းဒီလေးတခွားဒီလေးရှိတယ်အဲ့ဒါလေးစားတယ်ပေါ့နော်စားတော့ကအရန်ကွန်ချိုးရတယ်အရန်ကယူစားရတယ်အဲ့ဒါကိုရရှိမောင်းမယ်လို့စိတ်ကူးရင်နံပါတ်1ဂျမ်အစားတော့လုံးဝကွန်ချိုးရမယ်နံပါတ်2ဂျမ်မရေးပေါ့နော်ဒီအကျိုးချောတာပါညာလေ့ကျင့်ခန်းတော့ပုံမှန်နေတိုင်းမလုပ်ပေးနိုင်တော့မှကိုရေချိုးခါနေတိုင်းလုပ်ပေးနိုင်ရင်အကောင်းဆုံးဖြစ်ဟုတ်တယ်မဟုတ်ဘူးဆိုရှင်ဘာလို့ဆိုကားသမားရဲ့အမြင်ဟိုပါ fatigue ဖြစ်တာပါ fatigue ဖြစ်တယ်ဆိုအားနေတာပါဘာလို့ long hour မောင်းဘာလို့ဒီလမ်းမကြီးကိုလေ constantly မျက်စိအာရုံစိုက်ပြီးကြည့်နေရဆိုတော့ဒါမလွယ်တဲ့အလုပ်တည်းမလား
အိတ်ငိုက်တာပေါ့နော်အိတ်ချင်တာမျက်စိမျက်စိအပြောင်းလဲမရှိဘူးဆိုလို့ရှိရင်ကိုကဒီဘယ်လိုခေါ်မလဲတတိလွတ်တော်ရရှိရပါတော့အဲ့ဒီရောတတိထားတာပေါ့တဲ့မှာဒါကနောက်ပြီးလို့ရှိရင်နောက်ကားမောင်းတဲ့ခါကျရင်တော့ဒီလိုပေါ့တခုရှိမကောင်းတဲ့ချက်ကတော့ဗာလဲဆိုလုံးလီဖြစ်တာပေါ့ဟဲ့ဟုတ်တယ်မလားကားပေါ်မှာတယောက်တည်းဒီတပတ်ကို9ရက်လုံးတဲ့မှာဇာပြောဖို့လည်းမရှိတဲ့မှာပတ်စံတော့ရရပေါ့နော်ဒီလိုအဲ့လိုလုံးလီဖြစ်တဲ့ချက်တွေတော့ရှိရပါတော့တဲ့မှာအဲ့ဒါကြတော့လေအဲ့လိုပေါ့ကိုကကြံပြီးစားတော့ပေါ့ဒီကွာဒီဖက်မှာပတ်စံရနေတယ်ဆိုပေမဲ့တစ်ဖက်မှာတော့ကိုကတော့အဲ့လိုမျိုးလုံးလီဖြစ်တာပေါ့လုံးလီဖြစ်သွားအောင်တူချင်တော့တခုတော့ပေးရတယ်ဆိုတဲ့သဘောပါဟုတ်ကဲ့နောက်တစ်ယောက်မေးရ green card မရှိသေးဘဲနဲ့ work permit နဲ့ဆိုရင်ထွက်ကားမောင်းလို့ရပါလားတဲ့အဲ့ဒါတော့ကျွန်တော် confirm မပေးနိုင်ဘူးwork permit နဲ့ဆိုရင်လေ green card နဲ့ပဲဖြစ်ဖြစ် work permit နဲ့ပဲဖြစ်ဖြစ်အနည်းဆုံးအကမှာ3နှစ်တော့နေထိုင်မိသားစုဖြစ်ရမယ်တော့ work permit ကတော့ကျွန်တော် confirm တော့မပေးနိုင်ဘူးရမယ်လို့တော့ကျွန်တော်ထင်တယ်ဒါပေမဲ့ကျွန်တော်50ပေါ့နော်ဟုတ်ကဲ့ရမှာရလောက်ပါတယ်ကျွန်တော်အဲ့ဒါတော့ကြည့်ချက်ကျွန်တော်လည်းမသိအကို truck ကားမောင်းတဲ့ဟာပေါ့နော်ဘာစာအုပ်တွေဖတ်ခဲ့လဲမသိဘူး knowledge book တွေဘာညာရှိလားမသိဘူးနော်ဒီမှာတယောက်မင်းနေလို့ရှိတယ်ဟုတ်လားရှိတယ်အဲ့ဒါတွေကကျွန်တော်တို့ကဒီရိုးရိုးကားလေးရဲ့ knowledge book နဲ့မဆိုင်ဘူးသူကကျွန်တော်တို့ဒီ class A license စာအုပ်တည်တံ့ရှိတယ်အဲ့ဒါတွေကိုလေ့လာရတယ်အဲ့ဒါမြန်မာပြည်မှာတော့ပဲရှိပါမယ်ဒီရောက်မှပဲလေ့လာမှရမှာပေါ့နော်မြန်မာပြည်မှာမရှိဘူးအဲ့ဒါတွေမြန်မာပြည်အဲ့ဒါအင်္ဂလိပ်လိုဖတ်ရမှာနော်ဟုတ်တယ်မလားအကုန်လုံးအင်္ဂလိပ်လိုကြည့်ပါဟုတ်ကဲ့အားလုံးဖြေနဲ့အင်္ဂလိပ်လိုပဲဖြေရတာဆိုတော့အားလုံးကအင်္ဂလိပ်လိုကြည့်ပဲသူစီကန်းနေရှိတယ်ဒီကျွန်တော်တို့ကားကြီးဆိုရင်ကုန်ချင်းဘယ်လောက်ပဲတင်လို့ရတယ်အဲကုန်ချင်းတဲ့ကြော်သွားလို့ရှိရင်ကျွန်တော်တို့ weight station ဒီမှာ violation ကြည့်တယ်ပြီးတော့ကျွန်တော်တို့ကြော်သွားလို့ရှိရင်တို့ကတပေါင်ကြော်လို့ရှိရင်ဒီနေ့တခုနဲ့တခုတတ်မှတ်ထားတာမတူဘူးဒီတပေါင်ကျော်လို့ရှိရင်အဲ့ဒီတပေါင်ကျော်ခါကိုဒေါ်လာဘယ်လောက်ဆိုတာတန်ကြေးဆောင်ရတယ်အဲ့လိုမျိုးပေါ့နော်ပစ္စည်းတင်တာစားကျွန်တော်တို့ဟာဒီကားကြီးဆိုရင်တစ်စီးလုံးဆိုရင် crossway ကိုကုန်ချင်း8000တတ်မှတ်ပေးထားတယ်ဒီ American ဆိုရ DOT ကနေပြီးမှ8000ကိုတပေါင်စွန်းသွားရင်တို့က8000ကိုကျော်သွားလို့ဆိုလို့ရှိရင်လက်မခံဘူးဒီပစ္စည်းကဘယ်မှာတင်ခဲ့တာလဲကိုတင်ခဲ့တဲ့နေရာမှာတော့ပြန်ချရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပစ္စည်းတစ်ခုတင်ပြီးရင်အဲ့ဒီ weight station ဟိုဟာကိုတွားရတယ် truck stop ကိုတွားရင်မှာကားကို scale တွားလို့ရတယ်အဲ့မှာ scale ကိုလုပ်ပြီးလို့ရှိရင်ကိုကားဟာဘယ်လောက်တင်ပစ္စည်းပါတယ်ပေါ့နော်သူတို့တောင်းမှထားတဲ့8000ကိုကျော်လို့ရှိရင်ကျွန်တော်တို့ကပစ္စည်းတင်တဲ့နေရာကိုပြန်တွားပြီးမှကား overweight ဖြစ်တယ်ဆိုတော့ပစ္စည်းဘယ်လောက်ပြန်ချမယ်အဲ့လိုမျိုးပေါ့ကိုယ့်ရဲ့ overweight ticket ကိုလည်းဒီကိုပစ္စည်းပို့တဲ့ကုမ္ပဏီကိုပေးရတယ်ဆိုတော့တို့ကနေမှကို ticket ကိုကြည့်ပြီးမှဒီကားဘယ်လောက် overweight သွားပြီငါတို့ပစ္စည်းဘယ်လောက်ပြန်ချပေးရမယ်ပေါ့နော်အဲ့ဒါကအရန်အရေးကြီးတယ် weight station ဒီမှာအဲ့ဒါကြောင့်ကျွန်တော်တို့ကားကြီးတွေကခဏဝင်ရတယ်ခဏလည်းဖမ်းခံရတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အရန်တရိထားတယ်အဲ့ဒါကြတော့အဲ့ဒီပစ္စည်းတင်တာလည်းပတ်သက်ပြီးအေးပေါ့ဟုတ်တယ်အကိုလည်းဒီနေ့ညကြာလို့ရှိရင်အခုပေါ့ကားပြန်ထွက်တော့မှာပေါ့နော်အဲ့ဆိုလို့ရှိရင်အခုထွက်နေဆိုလို့ရှိရင်ဘယ်နှစ်ရက်ကြာမလဲ9ရက်အဲ့လိုတစ်ခါ9ရက်စရိုက်မောင်းအောင်ပါပေါ့နော်အဲ့လိုလားကျွန်တော်မှန်တိုင်းပြောရင်ဒီဇင်ဘာလ29ရက်နေ့ကကြံထွက်လာတာအခုထိအိမ်ပြန်မရောက်သေးဘူးကျွန်တော် free file မှာအိမ်ပြန်ကျွန်တော်ကအနည်းဆုံးတစ်လလောက်လမ်းပေါ်မှာနေတယ်တစ်လလောက်လမ်းပေါ်မှာအနည်းဆုံးနေတယ်ပြီးမှကျွန်တော်ကအိမ်ပြန်လာအဲ့လိုမျိုးဟိုကြားထဲမှာဒီကျွန်တော်ရဲ့ဒီကိုကြီးကိုရာ appointment ပါလို့ရှိရင်တော့ကျွန်တော်ကဒီ appointment ရဲ့ချင်းနဲ့ချိန်ပြီးမှအိမ်ပြန်တယ်ဒါမှမဟုတ်ရင်တော့ကိုယ်ကနေပြင်းလာပြီဆိုမှကိုယ်တယောက်တည်းဆိုတော့လေဟိုဇနီးတောင်းမရလည်းမရှိတဲ့အတွက်ကြောင့်လမ်းပေါ်မှာကိုပြောရင်ပြောတယ်လို့နေတယ်အနည်းဆုံးတစ်လနေတယ်ကျွန်တော်ကအနည်းဆုံးတစ်လနေတယ်အခုဆိုရင်ကျွန်တော်တစ်လနေပြီးတော့မယ်ဒါမဲ့ကျွန်တော်ကဒီဇန်နဝါရီလလည်းအိမ်မပြန်သေးဘူး free file ဒုတိယပတ်လောက်မှာအိမ်ပြန်မယ်အဲ့လိုမျိုးပေါ့ဆိုတော့ကိုကအောက်နိုင်တဲ့အတွက်ကြောင့်လာစားပို့ရတယ်ပို့ကောင်းတယ်တချို့ကြတော့နှစ်ပတ်လောက်မောင်းတယ်အိမ်ပြန်တယ်3-4ရက်နားတယ်ပြန်မောင်းလာတယ်နှစ်ပတ်လောက်ဆိုသူတို့ကကြတော့သူတို့လည်းကားကြီးမောင်းတာမှန်ပေမဲ့သူတို့အိမ်ခဏပြန်တဲ့အတွက်ကြောင့်လာစားနေတယ်ကျွန်တော်ကြတော့တောက်ရှောင်းမောင်းတဲ့အတွက်ကြောင့်လာစားများတယ်ဆိုတော့တယောက်နဲ့တယောက်နေ့စဉ်ဝင်ငွေတော့မတူဘူးပေါ့နော်ဒါမဲ့စောနာကျွန်တော်ပြောသလိုပဲဒီ9000တိမ်ပတ်ချလို့မှာတော့သူ့ရဲ့လာစားတော့ရှိတယ်ပေါ့နောက်တစ်ခုသိချင်တာပေါ့နော်ကိုကအဲ့လိုမျိုးအိမ်ပြန်တယ်နော်အဲ့လိုမျိုးမှပြန်တယ်ဆိုတော့ကိုကအဲ့လိုအိမ်ကိုငှားထားတော့တလားလုံးမပြန်တော့ဘေးပေးနေတာလကားပေးနေတာပေါ့နော်
ဟုတ်တယ်အင်္ဂလိပ်ကတော့ပေးနေရကျွန်တော်ကြတော့ကျွန်တော်အတီးနဲ့အင်ခန်းထားတာပေါ့နော်ဆိုတော့ တယောက်တည်းဆိုပဲဟိုဟာဖြစ်တာပေါ့နော် ဟုတ်ကဲ့အားလုံးပေါင်းပေးတာကျွန်တော်လည်း plus ကျွန်တော်ပေးနေရဟုတ်ကဲ့ နောက်တစ်ခုသိချင်တာလေဗာလဲဆိုအကိုကအခုထွက်ကားတော့ရနော်လမ်းမှာဟိုတဲ့မှာမြန်မာပြည်မှာဆိုလို့ရှိရင်ကွာဟို main ကလေးဘာညာတားရလေတဲ့မှာဟိုညဆိုလို့ရှိရင်တဲ့မှာဟိုတဲ့မှာ main အပျော်မယ်တွေပေါ့ပြောချင်တာအဲ့လိုမျိုးတွေရှိတယ်ဒီနိုင်ငံမှာအဲ့လိုမျိုးရှိလားရှိတယ်ဒီ truck stop တွေမှာညတော့အဖြစ်ဒီမြို့ကြီးတွေမှာ truck stop တွေမှာကားကြီးတွေနားရတဲ့ဒီတကယ် truck stop ကြီးတွေမှာဆိုရင်ရှိတယ်တကားလာခောက်ကြတယ်တို့တွေကလေတကားလာခောက်ပြီးမှတို့ကဘာညာတာကပြောတော့ပေါ့ဆိုတော့အဲ့ဒါကြတော့ကိုယ့်ရဲ့စိတ်နဲ့ဆိုင်တာပေါ့နော်ကိုကနေပြီးမှစိတ်ဝါဒနာပါရင်တော့လေကိုကဟိုပတ်စံပေးရုံပေါ့လေကိုကစိတ်မပါတော့ sorry တခွန်းပါတာပါပဲဟုတ်ကဲ့အဓိကတော့အဲ့ဒါကြီးကြတော့ကိုယ်စိတ်နဲ့ဆိုင်တာဆိုတော့လေဟုတ်ကဲ့အဲ့လိုမျိုးဆိုလို့ရှိရင် main ကလေးတွေအဲ့လိုမျိုးတကားလာခောက်တယ်ဘာညာဆိုလို့ရှိရင်အဲ့ main ကလေးတွေရောတညဆိုလို့ရှိရင်တို့ဘလောက်ချက်ယူကြလဲသိလားအကိုတငယ်ချင်းတွေဘာညာတားတကားအဲ့ဒါတော့ကျွန်တော်မသိဘူးနော်ဟိုဒါမဲ့ကျွန်တော်တို့ကြတော့ဟိုလိုမျိုးမလို့တဲ့ခါကြတော့မမေးကြည့်တော့ဘူးဒါမဲ့ဆိုတော့ကျွန်တော်လည်းမပြောတော့ဘူးဒါမဲ့တကားတော့လာခောက်ကြတယ်တို့ကဟိုစင်ပြေမလားပေါ့နော်အားလုံးဒီလိုမျိုးစာဝတ်ကိုဆောင်မှုပေးမယ်ပေါ့အဲ့လိုမျိုးပေါ့အဲ့လိုဆိုတော့ဟိုအနိုးလို့တခွန်ပြောလိုက်တို့ကပြန်ထဲသွားတယ်တကယ်လို့ကိုကဟိုဝါဒနာပါလေဆိုလို့ရှိရင်တော့အမှစင်းကြီးတာမျိုးပါမျိုးတော့ရှိမှာပေါ့ဟုတ်ကဲ့နောက်ပေါ့အဲ့လိုလမ်းမှာညာဘက်အိတ်တာလေးစိတ်ချရလားမသိဘူးလုံခြုံလားမသိဘူးပြီးရင်အကိုဆိုလို့ရှိရင်လူရှောက်သွားနေလို့ရှိရင် truck ကားတွေမှာရောတနက်သက်ဆောင်ခွင့်ရှိလားရှိတယ်ဒီ American က truck ကားတွေက9ယောက်မှာဒီ3ယောက်ကတင်ထားပါတယ်တင်ထားရှိပြီးတော့သူတို့ခွေးရှိတယ်ခွေးပါတယ်လားခွေးမွေးတယ်တချို့ဟာတွေကခွေးတဲ့လင်ပေါ်လိုမျိုးတကယ်မိသားစုလိုပဲနေတာသူတို့ခွေးပါလမ်းမှာခေါ်လာတာအဲ့လိုခွေးမွေးတယ်ကားထဲမှာသူတို့ခွေးစားရင်းနဲ့လို့ဟိုကားထဲမှာပြည့်နေတာတချို့အရန်နဲ့နှံ့တယ်ကျွန်တော်အဲ့ဒါကြောင့်ကားထဲမှာဆိုဒိတ်စံတင်တာလို့ဆိုကျွန်တော်လုံးဝမကြိုက်အရန်ဒီခွေးရဲ့နှံ့လို့တချို့ဆိုကြောင်တချို့ဆိုရင်ဒီအဲ့ကိုလောင်ကြီးနဲ့ကားထဲမှာချစ်ပြီးမှထားတယ်လူတွေကလည်းအမျိုးပဲလို့ညဆုံးတော့ခွေးတွေပေါ့အဓိကထင်တာသူတို့က lonely ဖြစ်လို့ဖြစ်မှာပေါ့တယောက်တည်းဆိုထိကြံလို့အဲ့လိုမျိုးလေတဲ့မှာသူတို့ဒါမဲ့လေဖြစ်နေပေါ့နော်အဲ့လိုမဟုတ်အကိုရဲ့ခွေးပါလာလို့ရှိရင်ကားမောက်ရတဲ့ distraction ဖြစ်မှာပေါ့ဒီအာယုန်နေနောက်တဲ့မှာတခါကျရင်ခွေးကလည်းငြိမ်ငြိမ်မနေရဟို jam ဒီ jam နဲ့တဲ့မှာဟိုခုံလိုက်ပါတော့ပေါက်လိုက်နေတယ်အဲ့ဒါကျွန်တော်လည်းစဉ်းစားတယ်ခွေးကတော့ဟိုအမွှေးလည်းရမ်းကျွတ်တယ်ပေါ့နော်ကားထဲမှာသူတို့အင်ဂျီမှာလည်းခွေးမွှေးတွေနဲ့ကားထဲမှာလည်းခွေးမွှေးနေတယ်ပြီးတော့ဒီခွေးစားတော့အနတ်ဟာလေသူကလည်းတိတအနတ်ရှိသေးတာဆိုတော့လေတလောက်ချိဝါဖြစ်တာကိုသူတို့ဘယ်လိုနေနိုင်တယ်လဲကိုကလည်းစဉ်းစားတယ်အဲ့လိုကျွန်တော်ဆုံးကားထဲမှာဆိုဘာအနတ်အစ်မကျွန်တော်မကြိုက်ဘူးအမြဲဟိုအနတ်အစ်ဆိုအောင်ဘယ်တော့မှမတောင်းဘူးနည်းနည်းအနတ်အစ်လေးရလာဆိုကျွန်တော်တန်ရှင်းပုံမှန်လုပ်ပေးတယ်အဲ့လိုပြီးတော့ရဲရီကလည်းဒီကားထဲမှာအနတ်တဲ့ရန်ဆိုရင်သူတို့ violation ပေးတယ် safe မဖြစ်ဘူးတဲ့အဲ့ဒါဟုတ်တယ်အန်ဒရီဆိုပြီးမှသူတို့ရဲရီကလည်းဒီကားထဲမှာဒီအကုန်လုံးသူတို့ကအနတ်တဲ့ရန်ဆိုရင်သူတို့ကပေးမမောင်းတော့သူတို့တန်ရှင်းလုပ်ခိုင်းတယ်ပြီး ticket ပေးတယ်အဲ့လိုမျိုးကားအရင်ညပေါင်ထားလို့မရဘူး။ဘာကြောင့်လဲဆိုတော့ကိုကဒီကားထဲမှာပဲအိတ်တယ်ဒီကားထဲမှာပဲစားတဲ့အတွက်ကြောင့်မို့လို့လုံးဝဟိုဒီမညစ်ပါဘူးပေါ့နော်ကျွန်တော်ဆိုမဲ့အဲ့လိုမျိုးတန်းနဲ့ဆုံးတော့ကိုကနေကိုတန်ရှင်းအောင်ထားတယ်ပေါ့โอเคကားထဲမှာနောက်တစ်ခုမေးချင်တာအကိုတို့အခုလမ်းမှာပေါ့နော်အိတ်လို့ရှင်လေဟိုအနေများလားဟိုဘယ်လိုခေါ်မလဲစိတ်ချရလားဘယ်လိုပြောဒီမှာ safety အောင်ဘယ်လိုရှိလဲဆိုတော့ကျွန်တော်တည်တယ်လို့ဆိုလို့ရှိရင် Texas ပြည်နယ်အနေနဲ့အန်ဒရရှိတယ်တခုများတယ်သူတို့ကဒီကားထဲမှာပါလာတဲ့ပစ္စည်းတွေညမှာဆိုသူတို့ကဖောက်တာရှိတယ်တချို့ပြည်နယ်တွေကလေဆိုတော့အဲ့ဒါတွေရှိတယ်ပြီးတော့ဒီလမ်းမှာအိတ်တဲ့ချိန်ကြလို့ရှိရင်တော့အရန်တိတ်ထားတယ်သူတို့တကားပညာလာခေါက်လို့ရှိရင်သူမဖွင့်ပေးရချင်းတော့ကြည့်လိုက်ကြည့်ပြီးမှလူရဲ့ရှင်နေပညာကြည့်ပြီးမှကိုကဖွင့်ပေးရတော့ဘောနော်အဲ့ဒါကြောင့်ကိုလည်းနည်းနည်းလူကြီးပါနာဖို့လိုတယ်သူတို့တကားလာခေါက်လိုက်လည်းမဖွင့်ပေးရအောင်အရင်ဆုံးဒီအထက်ကနေကြည့်ရတယ်သူ့အချိန်ကြီးအရေးကဲကိုအရင်ဆုံးစောင့်ကြည့်ရတယ်တိတ်မမှုဆိုတော့ရဲကို911ဖုန်းခေါ်ပေါ့နော်အဲ့ဒါကြောင့်ကိုကလူကြီးပါနာတပ်ဖို့လိုတယ်ဆိုတော့နေရာအစောနောက်ခုနညီမမေးတယ်လို့ပဲအဲ့ဒါနေရာတိုင်း safe မဖြစ်
ဟုတ်တယ်အဲ့ဒါသတိထားတာပေါ့ဘာဖြစ်လို့ဆိုတော့သိရမလားဒီ American မှာဆိုတော့American မှာဆိုရင်လမ်းမှာဓမြတိုက်တဲ့လူတွေလည်းရှိတတ်တယ်လေဟုတ်တယ်မလားဘယ်လိုခေါ်မလဲတက်မှာအဲ့လိုပေါ့ပြီး safety ရလဲ safety ကိုလည်းစဉ်းစားထားတာပေါ့ဒီနေ့ဒီဆောင်ထားဟုတ်တယ်ကျွန်မကြားဖို့ပါရဲ့အဲ့ဒါ truck driver တွေတနက်ဆောင်ထားတယ်ဆိုဒါပေမဲ့အခုနဲ့ပြန်ပြီး confirm လုပ်ကြည့်ရလေသိရမလားရှိတယ်အားလုံးအေး9ရောက်မှ3ရောက်9ရောက်မှ4ရောက်လာတယ်ဒီလူဖြူတွေဒီနိုင်ငံသားပန်တများတင်ထားရှိတယ်အဲ့ဒါက100မှာ100ရှိတယ်အကိုကတနက်ပြစ်တယ်လားကျွန်တော်ကမဆောင်ထားဘူးမပြစ်တယ်လားတနက်ကိုပြစ်တယ်လားမဆောင်ထားဘူးဆိုတော့မပြစ်တော့ဘူးလေ့ကျင့်ထားအောင်အကိုလေ့ကျင့်ထားအောင်ဒီ truck ကားမောင်းနေဆိုဘာပဲပြောလေ you need to have one with you ဟိုလေတခါကျရင်ကိုမှာပါတဲ့ပစ္စည်းဓမြတိုက်ချင်ဘယ်လိုလုပ်မလဲသိရမှာကိုမှာတနက်လေးပါညာဆောင်ထားမှအဆင်ပြေလိမ့်မယ်license ရပြီးအလုပ်လွယ်လားဇော်ကြီး license ရပြီးအလုပ်လွယ်ပါတယ်ထွက်ကဘယ်လိုခေါ်မလဲအလုပ်ကခန့်တဲ့လူတွေအများကြီးပဲတဲ့ job security ရှိပါတယ်license ရပြီးရင်တော့အလုပ်ကအများများတယ်အလုပ်ကပဲကိုယ်ရှာကိုကအလုပ်မရှာကိုကအလုပ်ရွေးရုံပဲငါဒီအလုပ်ပဲလုပ်မယ်တရားအဲ့လိုမျိုးမဟုတ်ကိုကအလုပ်ကိုရွေးရုံပဲဘယ်ကုမ္ပဏီက benefit ပိုကောင်းတယ်ဘယ်ကုမ္ပဏီကလစာပိုကောင်းတယ်အဲ့လိုမျိုးဒါပေမဲ့တခုရှိတာတချို့ကုမ္ပဏီတွေက hire တာတော့မှတယ်ဒါပေမဲ့ကိုကသူတို့ကအနည်းဆုံး experience တစ်နှစ်ရှိပြီးသားအနည်းဆုံး2နှစ်ရှိပြီးသားအဲ့လိုကုမ္ပဏီကခေါ်တယ်အဲ့ဒါတွေကြတော့အဲ့လိုခေါ်တဲ့ဟာတွေကြတော့ benefit လည်းအများကောင်းတယ်လစာလည်းအများကောင်းဘာကြောင့်လဲဆိုတော့ကိုကအတွေ့အကြုံကောင်းရှိထားတဲ့အတွက်ကြောင့်တန်ရန်တန်ကြီးသူတို့ပေးတော့ပေါ့ကိုကဘာမှအတွေ့အကြုံမရှိဘူးတကယ်လူတစ်ပဲဆိုတော့လစာလည်းနည်းတယ်လစာနည်းမယ်ဒါတော့ကိုပါလာကိုတဖြည်းဖြည်းနဲ့ရှာဝါးမှာပေါ့ကျွန်မတွေ့မိတာ truck ကုမ္ပဏီတွေကတဲ့တချို့ truck ကုမ္ပဏီဆိုရန်ကောင်းတယ်ပေါ့နော်သူတို့မှာ benefit တွေရန်ကောင်းတယ် dental တို့ vision တို့ life insurance အကုန်ပါတယ်တဲ့တဲ့မှာဒီမျက်စိသွား life insurance အသက်အာမခံတွေအကုန်ပါတယ်ပေါ့နော်တဲ့မလားဟိုပြီးလို့ရှိရင်တချို့မိသားစုတွေတော့ပါပေးရနော်မိသားစုတွေတော့ပါ Medicaid တို့ဘာလို့ပေးရလို့ပြောရတယ်တဲ့မလား Medicaid တို့ CHIP တို့အဲ့ဒါတွေပါပေးရတဲ့ truck ကားမောင်းလို့ရှိရင်လေထွက်ကားမောင်း benefit ကောင်းပါတယ်စိတ်မပူပါနဲ့နော်ဟိုဒါပေမဲ့ဟိုထွက်ကားမောင်းဖို့ဆိုတာကလည်းကိုယ်နဲ့လည်းတင့်တော်အောင်မှလည်းဖြစ်မှာပေါ့နော်တင်မှာဒီကိုဆိုရင်သူကထွက်ကားမောင်းတာသူကကားမောင်းတာအရင်စိတ်ဝင်စားတယ်ဟုတ်မှာသူကမလေးရှားမှာကကားမလေးရှားမှာကားမောင်းလာတာနော်8နှစ်ဟလားကိုမလေးရှားမှာကားမောင်းလာ8နှစ်မြန်မာပြည်မှာကလေးကကျွန်တော်ကဒီကားစပီယာလိုက်လာတယ်ကားမောင်းလာတယ်မလေးရှားမှာလည်းကားမောင်းတယ်ဆိုဟိုငယ်ရတဲ့ crazy ဆိုတော့တိကဝါဒနာအရင်ခံဖို့လိုတယ်ကိုကပတ်ဆိုင်ရမ်းများတယ်ဒီကားမောင်းတာပတ်ဆိုင်ရမ်းများတယ်ဆိုမှပတ်ဆိုင်တစ်ခုတည်းဟို TV မှာတော့ကားမောင်းလို့မရဘူးအဲ့ဒါကတော့အရာအလွယ်များတယ်ဘာကြောင့်လဲဆိုတော့ကိုကရောက်တော့တစ်ဖက်မှာလေကိုကပြန်ပေးစားတယ်အဲ့ဒါတွေကအရာအလွယ်များတယ်တော့ကိုကဟိုပတ်ဆိုင်တစ်ခုတည်းပတ်ဆိုင်ကားမောင်းတာတော့ပတ်ဆိုင်ရမ်းများတယ်မှာတော့ကားပဲမောင်းမယ်အဲ့လိုမျိုးလုပ်လို့မရဘူးဟိုအတိကဝါဒနာအရင်ခံမှအဆင်ပြေတယ်ပေါ့နော်အေးပေါ့ဘယ်လို့ပဲဖြစ်ဖြစ်ပါဟိုပတ်စံတစ်ခုတွေကြောင့်လို့လုပ်ရင်တော့တိုးတက်မှာမဟုတ်ဘူးနော်အဲ့မှာဟိုကိုလည်းစိတ်ဝင်စားမှာပဲဒီအလုပ်ကိုရေရှည်လုပ်နိုင်မှာပေါ့နော်တဲ့မှာဒီ truck ကားအလုပ်ကဟိုဘယ်လိုခေါ်မလဲပညာရေးမလိုဘူးဟိုလွယ်လွယ်ကူကူနဲ့စလို့ရတယ်ပြီးလို့ရှိရင်ပေါ့နော်လစာလည်းကောင်းတယ်ကောင်းတဲ့ချက်တွေကလည်းရှိပါတယ်ဒီ job security ရှိအလုပ်ရတာလွယ်တယ်ဟိုတယောက်တည်းကိုယ့်ဘာသာကို independently မောင်းလို့ရတယ်ပေါ့နော်အဲ့လိုမျိုးတွေတော့ကောင်းတယ်မကောင်းတဲ့ချက်တွေကတော့ဒီလိုမျိုးဘယ်လိုခေါ်မလဲရဲရည်နဲ့စကားပြောတတ်ရမယ်လမ်းလေကြည့်တတ်ရမယ် exit မှာထွက်လို့မရဘူးနောက်ပြီးဒီကျန်းမာရေးပေါ့နော် give ဆိုင်ရမယ် healthy lifestyle ပေါ့နော်ဒီကိုယ့်ဘာသာကို fitness ကိုလည်းတတိထားရမယ်သူတို့အလုပ်ကအကြာကြီးထိုင်ရတယ်လို့ဖြစ်တနေ့ကို17နိုင်မောင်းရတယ်ဆိုတော့လေအဲ့လိုပေါ့နော်ပြီးရင်တယောက်တည်းအထီးကျန်တယ်ပေါ့နော် lonely ဖြစ်တယ်အဲ့လိုမျိုးတွေရောရှိတာပေါ့အဲ့ဒါတွေကိုအကုန်လုံး overcome ဖြစ်နိုင်မှဒီအလုပ်ကိုလုပ်လို့ရမှာပါဟုတ်တယ်မလားကိုဟုတ်တယ်တခြားဗာမေးချင်တာလေးရှိသေးလဲမသိဘူးเนาะမရှိဘူးဆိုလို့ရှိရင်ဒီကိုကဟိုဒီနေ့ညနေ4နာရီသူကားထွက်ရမှာလို့သူအနားယူဖို့အနားပေးယူလိုက်တော့မယ်เนาะမေးစရာမရှိတော့ထင်ပါတယ်အခုလိုမျိုးတေးသေးချာချာရှင်းပြပေးရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်เนาะဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဲ့ဆိုနောက်ခါသူတို့မေးချင်တာရှိလို့ရှိရင်လည်းအခုနဲ့ဆက်သွယ်လိုက်ပါမယ်เนาะရတယ်ညီမဟုတ်ကဲ့ဆက်သွယ်ပါဟုတ်ကဲ့ပါ thank you ပါเนาะ enjoy your day ပါ bye bye okay thank you